အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ service recipe လုပ်တဲ့အခါမှာအရန်လဲတဲ့ service တွေကို blue recipe လုပ်မလဲဒါမှမဟုတ်လို့ရှိရင်တိတ်မလဲတဲ့ service တွေကို blue recipe လုပ်မလဲဆိုတော့ကျွန်တော် sharing လုပ်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်အခု sharing လုပ်တဲ့video တော်များပေါ့ဒီ video တွေက beginner တွေအတွက်ကိုကျွန်တော်ရည်ညွှန်းပြီးလုပ်တဲ့ video တွေဖြစ်ပါတယ် intermediate level တွေ advanced level တွေကိုမရောက်သေးပါဘူးအခုဒီကျွန်တော် sharing လုပ်ပေးတဲ့ video တော်တော်များများကလည်းကျွန်တော်ရဲ့ဒီ technique မဟုတ်ပါဘူးဘယ်လိုလဲဆိုတော့ကျွန်တော်လေ့လာထားတဲ့ niche နဲ့ဒီကျွန်တော်တရုတ် video တွေအများကြီးကြည့်ဖြစ်တယ်အဲ့ထဲမှာကျွန်တော်အရင်သဘောကျတဲ့ဒီ technique တွေကျွန်တော်တို့အတွက်ပို့ပြီးတော့နားလည်လွယ်ကူမယ်ဘယ်လိုလဲဆိုတော့ beginner တွေအတွက်ပို့ပြီးတော့အကျိုးရှိမဲ့ technique တွေကိုကျွန်တော်ဒီ channel စီစစ်ပြီးတော့ကျွန်တော်ပြန်ပြီးတော့ sharing လုပ်ပေးတဲ့ video လေးတွေဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ရဲ့ဒီ video လေးတွေကိုကြည့်ကျင်နေဆိုလို့ရှိရင်ဟိုကျွန်တော်ရဲ့ဒီ YouTube channel လေးကို subscribe လုပ်ပေးထားပါအောင်။ကျွန်တော်တို့တစ်ဖက်ကထိုးလိုက်တဲ့ service ကို beginner တော်များများ intermediate level မရောက်သေးတဲ့ player တွေဒါမှမဟုတ်လို့ရှိရင် advanced level မရောက်သေးတဲ့ player ဆိုရင်တို့အရင်ကြီးမခွဲခြားတတ်သေးဘူး။အဲ့ဒါကိုကျွန်တော်တို့ခွဲခြားတောင်းအောင်လုပ်ရမယ်ပြီးရင်တစ်ပတ်ကထိုးလိုက်တဲ့ service ကလဲတာလားမလဲတာလားဆိုတော့ကျွန်တော်တို့ကသေချာကြည့်ရမယ်အကယ်၍တစ်ပတ်ကထိုးလိုက်တဲ့ service ကအရန်လဲနေတယ်ဆိုလို့ရှိရင်တစ်ပတ်လူဆွဲဘယ်လိုလဲဆိုတော့ကျွန်တော်တို့ကတစ်ပတ်လူကိုဒုက္ခရောက်အောင်ထိုးကြွေးပြီးတော့ဥမာအားရည်နဲ့ကျွန်တော်ကဖမ်းကြတယ်ဒီအားရည်နဲ့ဖမ်းတဲ့အခါမှာကျွန်တော်တို့ကပိုက်တိုးနိုင်တယ် outside ဖြစ်သွားနိုင်တယ်ဒါကြောင့်ကျွန်တော်တို့တစ်ဖက်က service ထိုးတဲ့အခါမှာလဲလဲလေးလဲလဲလေး service ထိုးတဲ့အခါမှာကျွန်တော်တို့ဘယ်လိုဖမ်းရမလဲဟုတ်ပြီတစ်ဖက်က service ထိုးတာမလဲတဲ့ service တွေပေါ့မှာဟိုခုံအလဲလေးတွေဒါမှမဟုတ်လို့ရှင် site ကိုမအိုတိတ်မလဲတဲ့ service တွေအန်အောင်တိတ်မလဲတဲ့ service တွေကိုကျွန်တော်တို့ဘယ်လိုဖမ်းမလဲဟုတ်ပြီကျွန်တော်ဒီ video မှာတေချာလေးပြောပြပေးပါမယ်
ကိုသာမင်းလေးမြင်နေရတယ်โอเคသူတို့ဒါကြောင့်အရန်လဲတဲ့ဘောလုံးတွေကို separacy လုပ်တဲ့အခါမှာသူတို့တစ်ဖက်ကလာတဲ့အားကိုမျောပြီးလိုက်ရင်အဆင်ပြေသွားပါပြီဒါဆိုတော့အကယ်၍သူတို့ကဟိုတစ်ဖက်ကိုထိုးကျွင်းထိုးကျွေးချင်သောအားနဲ့ကျွန်တော်တို့ကထိုးကျွေးလိုက်မယ်ဆိုလို့ရှင်ဝင်သွားရင်တော့ quality ကအရန်ကောင်းပါတယ်အကယ်၍ကျွန်တော်တို့က beginner level ဖြစ်တဲ့အတွက်ဟိုပထမဦးဆုံးစပြီးတော့ဒီ recipe ပိုင်းနေမှာအရန်ပိုင်နိုင်နေဦးမှာမဟုတ်ပါဘူးဒါကြောင့်ကျွန်တော်အကြံပြုချင်တာကတစ်ဖက်ကအရန်လဲတဲ့ service တွေအရန်မြန်လာတဲ့ service တွေဆိုလို့ရှင်ပုံမှန်ကျွန်တော်တို့ဒီ service recipe လောက်တဲ့ပုံစံလေးပဲလုပ်ပေးပါဟုတ်ပြီတစ်ဖက်ကမလဲတဲ့ဘောလုံးတွေပေါ့အရန်တိတ်မလဲတဲ့ဘောလုံးတွေဒါမှမဟုတ်လို့ရှင်လုံးဝဟိုလဲဆိုတော့အတူပေါ်လုံးနေပေါ့အဲ့ပေါ်လုံးနေဆိုလို့ရှင်ကျွန်တော်တို့ကဒီဟိုရက်စီလောက်တဲ့အခါမှာပုံမှန်လေးပဲဖမ်းမယ်ဆိုရင်ပေါ်လုံးကကြွသွားမယ်တစ်ဖက်လူကိုဆွဲရတာအရန်လွယ်ကူရဲ့ပုံစံရောက်သွားမယ်ဒါဆိုလို့ရှင်တစ်ဖက်လူဆွဲလိုက်မယ်ဆိုရင်ကျွန်တော်တို့လွယ်လွယ်လေးနဲ့အမှတ်ပေးရမှာဖြစ်ပါတယ်ဒါကြောင့်တစ်ဖက်လူဆွဲလို့မရအောင်ထိတဲ့အချိန်မှာကျွန်တော်တို့ကဒီလေးထည့်ပေးရမယ်ပေါ်လုံးကိုပို့ပြီးတော့ပုတ်ပေးလိုက်ရမယ်အဲကြောင့်ကျွန်တော်တို့တစ်ဖက်ကမလဲတဲ့ service တွေကို receive လုပ်မယ်ဆိုလို့ရှိရင်ဘောလုံးကိုနည်းနည်းလေးပို့ပုတ်ပေးပါတစ်ဖက်ကလဲတဲ့ service တွေကို receive လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဟိုတစ်ဖက်ကလာတဲ့အားကိုပဲယူသုံးပြီးတော့မျှော်ပေးလိုက်ပါဒါဆိုရင်ကျွန်တော်တို့ဒီ beginner level မှာတော်တော်လေးကိုဟိုအဆင်ပြေမဲ့ဒီ service receive လေးတွေကိုအဆင်ပြေပြေနဲ့ကျွန်တော်တို့ဖမ်းနိုင်မှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်